Along with Minglava, logo Sudan and Lobia Doma Pipare, Yuzo, Adobe Photoshop, say if I go for like now. When I be solution, no, Saya did Yama Pipare, fine, you. Tinia Maro, two international paper, Yubiba, A4 size, Sakaro A4 size, you mapipare, Timaro, Asia go Yubia, Passe, AB. Timaro Azibigala, Tinia Maro, why go you in a Yavare, Taspire, go you in a Yavare, go hit the Osa Yuba, Dima, Okione Lavame, being. Without a solution, no, A4 size to a Jarababi. A4 size to a Jarabi solution, no, to already get 2 linen, the mass will be like a man. But you get to let the mass like going to consider good solution to control D net. Kiwa wa control T go nai ba pi lo shin di ma sai yi ya ma phit pare wit ma do ko lo shin ne sai wei ya ma phit pare 1.5 yi lai ba mai in di ni ya ma do 2 yi ba mai 2 in pi lo shin no enter ခောက်ပြီးတော့အမှန်လေးကိုရှင်းပေးပါဒါဆိုလို့ရှိရင်တော့4000ကိုတဝင်ရတော့ပါပြီသူ့ကို selection ပေးဖို့အတွက် keyboard ပေါ်က control enter ကိုနှိပ်ပါControl enter ကိုနှိပ်ပြီးတော့ပြီဆိုလို့ရှိရင်တော့ layer အသစ်ယူရမှာဖြစ်ပါတယ် layer အသစ်ယူပြီးတော့ပြီဆိုလို့ရှိရင်ဒီမှာ color ကိုအဝါရောင်လေးပေးပါမယ် okay နှိပ်ပါ order ရဲ့ backspray ရဲ့နှိပ်ပေးပါဒါဆိုလို့ရှိရင်တော့ဒီမှာ foreground color ကဒီမှာဝင်တော့တာဖြစ်ပါတယ်သူ့ကို stroke ကွက်မှာဆိုလို့ရှိရင်တော့ edit ထဲက stroke ကတော့အနည်းရောင်လေးထားပေးပါဒီဆယ်မှာတော့ကိုကြက်တို့ထားလို့ရပါတယ်1ဖြစ်ဖြစ်2ဖြစ်ဖြစ်3ဖြစ်ဖြစ်အမှားတော့ကြီးကြီးလေးဖြစ်လိုချင်တဲ့အတွက်5ထားလိုက်ပါမယ်ဒီမှာ okay ကိုနှိပ်ပေးပါ okay ကိုနှိပ်ပါမယ် selection ပြောက်ဖို့အတွက် control D ကိုနှိပ်ပါ keyboard ပေါ်က control D ကိုနှိပ်ပါဒါဆိုလို့ရှိရင်တော့ selection ပြောက်တော့ပါပြီနောက်ထပ်တစ်ခုထိုနည်း၎င်းပဲနောက်ထပ်တစ်ခုထပ်ယူမှာဖြစ်ပါတယ်ဒီမှာကိုလေးတစ်ဝင်ထပ်ဆွဲပါဆွဲပြီးပြီဆိုလို့ရှိရင်တော့သူ့ကို control T ကိုနှိပ်ပေးပါ control T နှိပ်ပြီးတော့ပြီဆိုလို့ရှိရင်ဒီမှာ size ရှင်းရမှာဖြစ်ပါတယ်ဒီမှာတော့ 1.5 အတူတူပဲယူမှာဖြစ်ပါတယ် width မှာလေး 1.5 height မှာလေး 1.5 ပြီးလို့ရှိရင် enter ခောက်ပါအမှန်ကိုချစ်ပေးပါမယ်မှန်ချစ်ပြီးတော့ပြီဆိုလို့ရှိရင် keyboard က control enter ကိုနှိပ်ပါဒါဆိုလို့ရှိရင်တော့ selection ဝင်လာပါပြီဒီလိုမျိုး selection ဝင်လာပြီဆိုတာနဲ့သူ့ကို layer အသစ်ယူပေးရမှာဖြစ်ပါတယ် layer အသစ်ယူပြီးတော့ပြီဆိုလို့ရှိရင်တော့သူ့ကိုဒီမှာ foreground color ကိုလိုချင်တဲ့ color ပြောင်းပေးထားပါအမှားကတော့အစိမ်းရောင်လိုချင်တဲ့အတွက်အစိမ်းရောင်ကိုပြောင်းပေးထားမယ်ပြီးလို့ရှိရင် keyboard က order ရဲ့ backspray ရဲ့နှိပ်ပေးပါဒါဆိုလို့ရှိရင် foreground color ကဒီနေရာမှာဝင်တော့တာဖြစ်ပါတယ်သူ့ကို stroke ကွက်ဖို့အတွက် edit မှာရှိနေတဲ့ edit stroke ကိုနှိပ်ပါဒီမှာတော့အနက်ရောင်လေးထားပေးပါမယ် okay ကိုနှိပ်ပါဒီမှာကိုလိုချင်တဲ့ pixel ကိုဒီမှာရိုက်ထည့်လို့ရပါတယ်5 PS ဆို5 volt 4ဆို4 volt 3ဆို3 volt ကိုလိုချင်တဲ့ဥစ္စာကိုဒီမှာရိုက်လို့ရပါတယ်ပြီးရင် okay နှိပ်ပေးလိုက်ပါသူ့ကို selection ပြောက်ဖို့အတွက် keyboard က control D ကိုနှိပ်ပါဒါဆိုလို့ရှိရင်တော့ကိုလေးနှစ်ကွန်ရတော့ပါပြီရတော့ပြီဆိုလို့ရှိရင်တော့နောက်တစ်ခုကအဝိုင်းလေးဆွဲရမှာဖြစ်ပါတယ် ellipse 2ကိုယူပေးပါ ellipse 2ကိုယူပြီးတော့သူ့ကိုအဝိုင်းလေးဆွဲလိုက်ဆွဲပြီးပြီဆိုလို့ရှိရင်ပဲ keyboard က control T ကိုနှိပ်မယ်ပြီးလို့ရှိရင်ဒီမှာ size ရေးမယ် 1.5 ဒီမှာလဲ 1.5 okay 1.5 width မှာလဲ 1.5 height မှာလဲ 1.5 ရိုက်မယ်ပြီးလို့ရှိရင် enter လေးကိုတစ်ချက်ခောက်လိုက်ဒါဆိုလို့ရှိရင်တော့ကိုရှင်းကြီးပေါ့နော်ဒီမှာလဲ 1.5 ဒီမှာလဲ 1.5 ပြီးလို့ရှိရင်အမှန်ချစ်ကိုရှင်းပေးမယ်မှန်ချစ်စစ်ပြီဆိုလို့ရှိရင်သူ့မှာတော့1 ရလာပြီပြီးလို့ရှိရင် keyboard က control ရဲ့ enter ရဲ့ကိုခောက်မယ်ဒါတော့ selection ပေးတာဖြစ်ပါတယ် selection ဝင်တော့ပြီဆိုလို့ရှိရင်တော့ layer အသစ်ယူရမှာဖြစ်ပါတယ် layer အသစ်ယူပြီးတော့ပြီဆိုလို့ရှိရင်ဒီမှာ foreground color လေးမှာကိုလိုချင်တဲ့ color လေးကိုရွေးပေးထားပါအမှားအဖြူရောင်လေးကိုယူမယ် okay ကိုနှိပ်ပေးပါပြီးလို့ရှိရင်တော့ keyboard က order ရဲ့ backspray ကိုနှိပ်ပါဒါဆိုလို့ရှိရင်တော့ foreground color ဒီမှာဝင်လာပြီဖြစ်ပါတယ် stroke ကွက်မယ်ဆိုလို့ရှိရင်တော့ပထမနေ့တိုင်းပဲ edit ရဲ့ stroke မှာတော့ဒီမှာ color မှာအနက်ရောင်လေးကိုရွေးပေးပါပြီးလို့ရှိရင် okay ကိုနှိပ်မယ် okay selection ဖြတ်ဖို့အတွက် keyboard က control D ကိုနှိပ်ပါဒါဆိုလို့ရှိရင်တော့သူ့မှာ green လေး4000 green လေး2 green နဲ့ဒီမှာ white လေးတစ်ဝက်ရတော့ပါပြီရတော့ပြီဆိုလို့ရှိရင်တော့ဒီမှာအစိမ်းရောင်လေး layer ကို select တစ်ချက်ပေးပါ move tool လေးနဲ့ဆွဲပြီးတော့ဒီပေါ်မှာလာတင်လိုက်အနည်းငယ်လေးယူပြီးတော့ကြည့်လိုက်ပါသူ့ကိုဒီမှာ keyboard ပေါ်က down arrow up arrow လေးနဲ့ယူကြည့်လို့ရပါတယ်ဒီဟာလေးနှစ်ခုကိုထည့်လိုက်မှဖြစ်ပါတယ်မညီဘူးဆိုညီအောင်ထည့်ပေးပါပြီးလို့ရှိရင်ဒီအဝိုင်း layer လေးကိုတစ်ချက် select ပေးပါ
ဒီမှာ move tool လေးကိုတစ်ချက်ယူထားယူပြီးတော့ဒီအပေါ်မှာတစ်ချက်ထောက်ပြီးတော့ move tool လေးနဲ့ဒီအပေါ်လေးကိုထားပေးပါအနည်းကယူပြီးကြည့်ပါညီလားမညီလားလို့ဒီနေရာမှာဆိုလို့ရှိရင်တော့အောက်ကလွတ်နေပါတယ် keyboard ပေါ် down arrow လေးနဲ့အောက်ကိုလေးပေးဆင်းလိုက်ပါပြောချင်တာတခုကတော့ဒီအဝိုင်း layer ကိုလုပ်မယ်ဆိုလို့ရှိရင်တော့ဒီဘက်ကအဝိုင်း layer လေးကို select ပေးထားရမှာဖြစ်ပါတယ်အဝိုင်းကိုလုပ်မယ်ဆိုလို့ရှိရင်အဝိုင်း layer ကို select ပေးထားမှာအဝိုင်း layer လေးကိုလုံးလို့ရမှာဖြစ်ပါတယ် down arrow နဲ့နည်းနည်းလေးနေရာချထားပေးမယ်ဟောဒါဆိုလို့ရှိရင်တော့ညီတော့ပြီဆိုလို့ရှိရင်တော့သူ့ကိုနောက်တစ်ခုထပ်ဆွဲရမှာဖြစ်ပါတယ်ဒီကနေပြီးတော့နောက်တစ်ခုဆွဲဖို့အတွက် polygon tools ကိုယူလိုက်ပါနောက်တစ်ခုဆွဲဖို့အတွက်သူ့ကို polygon tools ကိုယူလိုက်ပါယူလိုက်ပြီးတော့ polygon tools ကိုယူပြီးတော့ပြီဆိုလို့ရှိရင်တော့ဒီနေရာမှာ3ကပုံစံလေးဆွဲမှာဖြစ်တဲ့အတွက် down လေး3 down လေးနဲ့ဆွဲမှာဖြစ်တဲ့အတွက်ဒီနေရာမှာ3လို့ရိုက်ထည့်ရပါမယ်ပြီးလို့ရှိရင်တော့ဒီမှာ scroll bar လေးကိုတစ်ချက်နှိပ်ပါနှိပ်ပြီးလို့ရှိရင်ဒီနေရာမှာအမှတ်ဖြုတ်ထားမှာဖြစ်ပါတယ်ဒီနေရာတွေမှာအမှတ်ဝင်နေလို့မရပါဘူးဒီနေရာမှာအမှတ်တွေဝင်နေတယ်ဆိုလို့ရှိရင်တော့ဒီနေရာမှာတစ်ချက်လောက်ပြန်စစ်ပေးပါအမှတ်ဖြုတ်ထားမှာဖြစ်ပါတယ်ဒါတွေအမှတ်ဖြုတ်ထားပြီးတော့ဒီမှာလည်း3ရိုက်ထည့်ပြီးတော့ပြီဆိုလို့ရှိရင်တော့ဒီမှာဆွဲလိုက်ပါဒါဆိုလို့ရှိရင်တော့3ကပုံလေးဆွဲလို့ရပါတယ်3ကပုံလေးဆွဲလို့ရပြီဆိုလို့ရှိရင်တော့ပထမနေ့တူပဲသူ့ကိုcontrol control ရဲ့ T ရဲ့ဝင်နေပါ control ရဲ့ T ရဲ့နှိပ်ပြီးပြီဆိုလို့ရှိရင်တော့သူ့ကိုဒီမှာတော့လိုချင်တဲ့ site ကိုချိန်လို့ရပါတယ်ဒါပေမဲ့မချိန်ချင်ဘူးဆိုလို့ရှိရင်လည်းဒီမှာမချိန်မင်းနဲ့သူ့ကို select ပေးလို့ရပါတယ်ဒီမှာ3 can ပုံလေးဆိုလို့ရှိရင်တော့သူ့ကိုချိန်စရာမလိုတော့ပါဘူးသူ့ကို control ရဲ့ enter ရဲ့ခောက်ပေးပါဒါဆိုရင် select ဝင်တော့ပါပြီ select ဝင်တော့ပြီဆိုလို့ရှိရင်သူ့ကို layer တစ်ယူရမှာဖြစ်ပါတယ် layer တစ်ခုတစ်ယူလိုက်ပါ layer တစ်ခုတစ်ယူပြီးတော့ပြီဆိုလို့ရှိရင်တော့သူ့ကိုဘယ်အရောင်လေးထည့်မလဲပေါ့ကိုကြိုက်တဲ့အရောင်လေးကိုတော့ရွေးပါဒီမှာတော့အပြာရောင်ရွေးမယ်ပြီးရင် okay ကိုနှိပ်မယ် order ရဲ့ best spray ကိုနှိပ်မယ်ဒါဆိုလို့ရှိရင်အပြာရောင်လေးကဒီမှာဝင်လာပြီသူ့ကိုလည်းပထမနေ့တူပဲ stop ဖွင့်မယ်ဆိုလို့ရှိရင်တော့ edit တော့ stop ဒီမှာအနက်ရောင်လေးကိုရွေးပေးမယ် okay ကိုနှိပ်မယ်okay ကိုနှိပ်မယ်သူ့ selection ဖြောက်ဖို့အတွက် control D ကိုနှိပ်မယ်တကယ်လို့ဒီမှာအနက်ရောင်လေးကအရင်ကြီးနေတယ်ဆိုလို့ရှိရင်လည်း stop ပေးတာကိုချော့လို့ရပါတယ်အမကတော့5ပေးထားတဲ့အတွက်ဒီမှာ stop အနားပက်လေး stop ပေးထားတာနည်းနည်းကြီးနေတယ်ကိုလိုချင်တဲ့အနေထားပေါ့နော်တသေးလေးလိုချင်လို့ရှိရင်တော့ short ပေးလိုက်ပေါ့ stop ပေးတဲ့အခါမှာ number 3 4ပေးလိုက်ပေါ့အမကတော့5ပေးထားပါတယ်ဒီမှာသူ့ကိုနေရာရွှေ့ဖို့အတွက် book tool လေးကိုတစ်ချက်ယူပါဒီ3 can ပုံလေးကိုရွှေ့ရှင်နေဖြစ်တဲ့အတွက်3 can ပုံလေးမှာဒီမှာ select ဝင်နေရမှာဖြစ်ပါတယ်တခြားနေရာတွေမှာ select ဝင်နေလို့ရှိရင်တခြားနေရာတွေကိုပဲရွှေ့လို့ရမှာဖြစ်ပါတယ်အဲဒါကြောင့်မို့ဒီ3 can ပုံလေးကိုရွှေ့မယ်ဖြစ်တဲ့အတွက်3 can ပုံလေးကို select တစ်ချက်ပေးထားပါ3 can ပုံ layer လေးကို select တစ်ချက်ပေးထားပြီးတော့ move tool လေးနဲ့ကိုရွှေ့ရှင်တဲ့နေရာလေးကိုရွှေ့ပြီးတော့နေရာချပေးလိုက်ပါတကယ်လို့သူကသေးနေသေးတယ်ဆိုလို့ရှိရင်တော့ keyboard ပေါ်က control T ကိုထပ်နှိပ်ပြီးတော့ shift ရဲ့ order ရဲ့ဖိပြီးတော့နည်းနည်းလေးထပ်ကြည့်လိုက်ပါအမှန်စစ်ပေးပါမယ်အမှန်စစ်ပေးပြီးတော့ပြီဆိုလို့ရှိရင်သူ့ကိုညီမညီကိုဒီမှာ left arrow right arrow လေးနဲ့ချိန်လို့ရပါတယ်ဒီမှာ arrow များလေးတွေနဲ့ down arrow up arrow နဲ့ကိုချိန်လို့ရပါတယ်နေရာနေထားလေးတင်ညီတော့ပြီဆိုလို့ရှိရင်တော့ဒီဒါဆိုလို့ရှိရင် okay တော့ပါပြီ okay ပြီဆိုလို့ရှိရင်တော့သူ့ကိုစာရေးရမှာဖြစ်ပါတယ် type 2လေးကိုယူပေးပါ type 2ကိုယူလို့ရှိရင်ဒီနေရာမှာကိုရေးချင်တဲ့ဖောင်းနဲ့ရေးလို့ရပါတယ်ကိုနှစ်သက်တဲ့ဖောင်းလေးကိုမြန်မာဖောင်းလေးကိုယူပြီးတော့ရေးလိုက်ပါဒီမှာမြန်မာဖောင်းရေးမယ်ဆိုရင်တော့မိမိရဲ့ set ထဲမှာဖောင်းလှလေးတွေထည့်ထားရမှာဖြစ်ပါတယ်ဒီဖောက်လေးကိုရွေးလိုက်ပါမယ်ရွေးပြီးတော့ဒီမှာစာချရင်မယ်စိတ်တက်ပြီးတော့ပြီဆိုလို့ရှိရင်တော့သူ့ကိုအမှန်ရှင်းပေးရပါမယ်အမှန်ရှင်းပေးပြီးတော့ move tool လေးနဲ့နေရာရွှေ့လိုက် keyboard ပေါ်က control ရဲ့ T ကိုနှိပ်ပါနှိပ်ပြီးလို့ရှိရင်ဒီမှာမြားကောက်လေးပေါ်လာပြီဆိုလို့ရှိရင်တော့သူ့ကိုလှည့်ပေးလိုက်ပါပြီးရင်အမှန်ရှိပေးရမှာဖြစ်ပါတယ် move tool လေးနဲ့နေရာချပါကြိုက်တဲ့နေရာလေးကိုစာလုံးကိုထပ်ကြည့်ချင်တယ်ဆိုလို့ရှိရင်တော့ T ကိုတစ်ချက်ယူပြီးတော့ဒီနေရာမှာအကြည့်အသေးလုပ်လို့ရပါတယ်နံပါတ်လေးအတိုး short လေးလုပ်ပြီးတော့အကြည့်အသေးကိုဒီနေရာကနေလာလုပ်လို့ရပါတယ်ဟောဒီလောက်လေး okay ပြီအနက်ရောင်လေးကိုမကြိုက်ဘူးဆိုလို့ရှိရင်တော့ဒီနေရာမှာ color ပြောင်းလို့ရပါတယ်ဒီနေရာကိုတစ်ချက်နှိပ်ပါကိုလိုချင်တဲ့ color ကိုဒီမှာရွေးပေးလိုက်ပါအပြာရောင်ဆိုအပြာရောင် okay နှိပ်ပေးလိုက်မယ်စိတ်တက်ပြီးလို့ရှိရင် second က
အမှန်ရှိပေးမယ်မှန်ရှိပေးပြီးတော့ move tool လေးနဲ့ရွှေ့လိုက်မယ်ဒီနေရာလေးကို keyboard ပေါ်က control ရဲ့ T ရေကိုနှိပ်မယ်မြှောက်ကောက်လေးနဲ့ဒေါင်းနာလေးကနေပြီးဒီလိုမျိုးမြှောက်ကောက်လေးပေါ်လာပြီဆိုလို့ရှိရင်သူ့ကိုလှည့်ပေးလိုက်မယ်အမှန်ရှိပေးမယ် move tool လေးနဲ့ကြိုက်တဲ့နေရာလေးမှာနေရာရှာမယ်စီကန်ဒီနေရာလေးမှာနောက်ထပ်တစ်ခါပြန်လာရေးမယ်ကျင်ညာအမှန်ရှိပေးမယ် move tool လေးနဲ့ရွှေ့မယ်ဒီမှာဆိုလို့ရှိရင်စီကန်နည်းနည်းတော့အပေါ်တက်ပြီးတော့စိတ်တက်ကဒီမှာနည်းနည်းအောက်ကျနေတယ်ဒါကြောင့်မလို့စိတ်တက်ကိုပြန်ပြင်မယ်ဆိုလို့ရှိရင်သူ့ရဲ့နေရာကို select တစ်ချက်ပေးပါပြီးလို့ရှိရင် move tool လေးနဲ့နေရာရွှေ့လို့ရပါတယ်ဒါစီကန်လေးဆိုစီကန်လေးကဒီမှာပထမရေးတဲ့ layer ဒီ layer ဖြစ်တဲ့အတွက်ဒီ layer လေးကိုအပြာရောင် select လေးတစ်ချက်ပေးပြီးရင် move tool လေးနဲ့ရွှေ့ပါကြိုက်တဲ့နေရာလေးကိုဒါဆိုလို့ရှိရင်တော့ကိုလိုချင်တဲ့ logo လေးကိုဆွဲပြီးတော့ပြီဖြစ်ပါတယ်တကယ်လို့ဒီနေရာမှာနောက်ခံလေးတွေထည့်မယ်ဆိုလို့ရှိရင်လည်းနောက်ခံလေးတွေထည့်လို့ရပါတယ်ဒီ layer လေးမှာနောက်ခံထည့်မယ်ဆိုလို့ရှိရင်လည်းနောက်ခံထည့်လို့ရပါတယ်တော့ယူလိုက်ပါ file open နဲ့ကိုထည့်ချင်တဲ့ပုံလေးကိုယူလာခဲ့လိုက်ပါဒီထဲမှာ background ဒီထဲမှာကိုထည့်ချင်တဲ့ပုံလေးကိုတပုံကို open နဲ့ဖွင့်လိုက်ပါပြီးလို့ရှိရင်ဒီပုံလေးကိုယူပြီးတော့ဒီနေရာလေးမှာရှာလိုက်ပါသူ့ကိုအကြီးသေးလုပ်ချင်တယ်ဆိုလို့ရှိရင်တော့ keyboard ပေါ်က control T ကိုနှိပ်ပေးပါ shift ရဲ့ order ရဲ့ဖိပြီးတော့ down နာလေးကနေကြီးပေးပါပြီးရင်အမှန်ရှိပေးပါဒါဆိုလို့ရှိရင်တော့သူ background နဲ့ထည့်ပြီးတော့ပြီဒီမှာကိုလိုချင်တဲ့ logo လေးထည့်ပြီးတော့ပြီတကယ်လို့ဒီ logo ကိုအလေးတိတ်ရွှေ့ချင်တယ်ဆိုလို့ရှိရင်တော့အပေါ်ကနေပြီးတော့သူ့ကိုဆက်လက်ပေးလိုက်ပါအကုန်လုံးကိုရှစ်ကိုတစ်ချက်နှိပ်ပြီးလို့ရှိရင်အောက်ဆုံးမှာတစ်ချက်လာရှာတာဆိုရင်အကုန်လုံးဆက်လက်ဝင်သွားပြီဆိုလို့ရှိရင်တော့ move tool လေးနဲ့ဒီအောင်ကိုအလေးတိတ်ရှာရှင်နဲ့ရှာလို့ရပါတယ်ကိုကြိုက်တဲ့နေရာလေးကိုရွှေ့ပါဒီလိုမျိုးဆက်လက်တစ်ခုလေးရှာပြီးပေးမယ်ဆိုရင်တော့မရပါဘူးအကုန်လုံးကိုဆက်လက်ဝင်ပြီးပေးမှာသူကဒီဟာတစ်ခုလုံးကိုအကုန်လုံးကိုယူပြီးတော့နေရာရွှေ့လို့ရတာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ logo ဆွဲလို့ပြီးတော့ပါပြီသူ့ကို PSD နဲ့သိမ်းမယ်ဆိုလို့ရှိရင်တော့ဒီမှာlayer တွေကိုမပေါင်းပေးနဲ့ဒီတိုင်းထားတာပါတကယ်လို့ JPEG နဲ့သိမ်းမယ်ဆိုလို့ရှိရင်တော့သူ့ layer တွေအကုန်လုံးအပေါင်းပေးရမှာဖြစ်ပါတယ် layer တွေမှာရှိနေတဲ့ black image လေးနဲ့ပေါင်းလိုက်ပါဒါဆိုရင် layer တွေအကုန်လုံးပေါင်းတော့ပါပြီ file cs desktop ဒီနေရာလေးမှာ JPEG ကိုရေးပေးရမှာဖြစ်ပါတယ် JPEG save okay ကိုနှိပ်ပေးပါဒါဆိုလို့ရှိရင်တော့လိုချင်တဲ့ logo လေးကိုဆွဲလို့ပြီးတော့ပါပြီ